င်္ဂလာပါ BB စံဘလော့ကနေကြိုဆိုလိုက်ပါရှင်။ယောက်ျားလေးကတော့မတုံးချင်းတာမိန်းကလေးကိုပုံရိပ်မြန်ပြီးစင်းနိုင်လား။တကယ်တော့အဲ့လိုမဟုတ်ပါဘူး။ပထမအူဆုံးရောသေးစစပြောရရင်အရင်ကပြောခဲ့တယ်လို့ပဲမိန်းကလေးတွေပြီးဖို့ကငကူကလေးကမလွယ်ပါဘူး။ဟင်။ကိုတော့မတုံးတဲ့အချိန်မျိုးမှာလည်းပြီးဖို့မလွယ်ပါဘူး။အဲ့ဒါကြောင့်မလို့ကိုလုံးတုံးထားလဲပါမှကွာချမှမရှိပါဘူးဒုတိယတစ်ခုကမိန်းကလေးတွေရဲ့အင်္ဂါနေရင်ကအထူးအသင့်သင့်ရှိပါတယ်မိန်းကလေးတွေရဲ့ခံစားမှုကအမအင်္ဂါရဲ့အရှိပိုင်းမှာပဲရှိပါတယ်အနောက်ပိုင်းကပုံမှန်အဖြစ်ခံစားမှုမရှိပါဘူးအဲ့ဒါကြောင့်မလို့ရောက်ကြလေးတွေကိုလုံးတုံးချင်းမတုံးချင်းကမိန်းကလေးရဲ့ခံစားမှုအတွက်ကွာချမှမရှိပါဘူးမိန်းကလေးအနည်းစုကတော့ကွာချမှုရှိတယ်လို့ပြောတတ်ပါတယ်ဒါပေမဲ့အခုပြောတာကမိန်းကလေးအများစုရဲ့ခံစားချက်ကတကယ်တော့ကွာချမှုမရှိပါဘူးမိန်းကလေးရဲ့ပြီးချင်းမပြီးချင်းကိုကိုတော့တုံးချင်းမတုံးချင်းကအဆုံးဖြစ်မပြီးနိုင်ပါဘူး။တူတူလေးရဲ့အချိန်မှာယောက်ျားလေးရဲ့ကြာချိန်ရဲ့စပီးရဲ့အချိန်ရဲ့ဒါတွေကတော့မိန်းကလေးပြီးနိုင်မပြီးနိုင်အဆုံးဖြတ်ပြီးနိုင်တာဖြစ်ပါတယ်။ကိုတော့တုံးချင်းကမပြီးနိုင်ဘူးလို့မဆိုလိုပါဘူး။ကိုတော့မတုံးရင်လည်းလုံးဝပြီးနိုင်မယ်လို့မဆိုလိုပါဘူး။အဲဒါကြောင့်မလို့မိန်းကလေးရဲ့အလိမ်မခံရပါစေနဲ့။ဒါပဲဖြစ်ဖြစ်ကိုတော့တုံးရပါမယ်။အတူတူနေဖြစ်တိုင်းကိုတော့တုံးရပါမယ်။မိန်းကလေးပြီးမြောက်ချင်းကိုတက်ရောက်စီတာကိုတော့တုံးတဲ့အချိန်မှာယောက်ျားလေးရဆိုရင်တော့ဒီကိုတော့တကယ်လို့ပြုတ်သွားရင်ဒါမှမဟုတ်ချောင်ပါရဲ့။ကိုယ်ဝင်ရနိုင်တာလို့မြင်လိုက်လို့ရှိရင်ဒီအာယုံတွေကမိန်းကလေးတို့တူနေတဲ့အချိန်မှာမကောင်းမခံစားစေနိုင်တော့ပါဘူး။ဘာလို့လဲဆိုတော့မိန်းကလေးရဲ့ပြီးမြောက်ချိန်ကအချိန်လိုပါတယ်။အကယ်၍တခြားအာယုံတွေသူ့အုံနောက်ထဲရောက်သွားရင်မိန်းကလေးပြီးမြောက်ဖို့အာယုံစုစည်းမှုကချက်ချင်းတုံ့ပြန်ဖြစ်သွားရင်အစာပြန်စားရပါတယ်။အဲလိုဖြစ်မဲ့အစာကိုယ်နဲ့ကိုက်နေတဲ့ပုံတော့ကိုပဲသုံးပါ။ကိုယ်ရောက်ကြလေးနဲ့သုံးရအဆင်ပြေလို့မိန်းကလေးလည်းစိတ်ချရမှာပါ။ဒီတော့ဒီနေရာမှာအဖူးထစ်ပါတဲ့ကုံလုံးသုံးမိလိန်ဆက်ဆံရင်မိန်းကလေးရဲ့ခံစားချက်ပုံကြီးကောင်းနိုင်လားမဟုတ်ပါဘူးတကယ်တော့ဘာပဲဖြစ်ဖြစ်အဖူးထစ်ရှိရှိမရှိရှိအတုံးလေးပဲဖြစ်ဖြစ်ဘာပုံစံပဲဖြစ်ဖြစ်တကယ်တော့မိန်းကလေးတို့ပြောရရင်ကုံလုံးရဲ့ခံစားမှုကတူတူတော့ပါပဲကုံလုံးသုံးတာမသုံးတာကြောင့်မိန်းကလေးရဲ့ပြီးမြောက်ခြင်းပေါ့တရားမှုရှိလားမရှိလားဆိုတော့မိခုံကတကယ်တော့ယောက်ျားလေးတွေတော့ပါဘာလို့လဲဆိုတော့ယောက်ျားလေးကတော့တုံးတာမတုံးတာကတုံးလို့တဲ့အချိန်ပေါ်တရားမှုရှိပါတယ်။ဒါကြောင့် BB မိန်းကလေးအကုန်လုံးပြောချင်တာကအထူးသဖြင့်အပြုဖော်ဝင်နေတဲ့မိန်းကလေးပထမဦးဆုံးဆုံးအကျင့်စမ်းကြည့်ချင်တဲ့အခါမှာယောက်ျားလေးကကိုယ်တော့မတုံးရင်လည်းပုံပြီးပြန်ဆင်ရမယ်ကိုယ်တော့မတုံးရင်ဘာဖြစ်မလဲလို့ပြောလို့ရှိရင်အဲ့ဒါကသူကိုယ်တော့မတုံးချင်တဲ့အကြောင်းပြချက်ပဲဖြစ်ပါတယ်မိန်းကလေးဘက်ကိုပုံပြီးပြောရှင်စေချင်လို့မဟုတ်ပါဘူးဘာလို့လဲဆိုတော့အကယ်၍ तू ကတင့်ကိုတကယ်ချင်ရင်တင့်ကိုတကယ်ကောက်ကွယ်ရင် तू ကလုံခြုံရေးကိုအဓိကထားမှာပါပထမကကိုယ်ကိုဆောင်ရွက်ကိုကောက်ကွယ်တာဒုတိယကအနေရကင်းတဲ့လိန်ဆက်ဆံမှုတင့်ကိုကူးဆက်ယောဂဖြစ်နိုင်ချိန်မှာကာကွယ်ပေးမှာပါ။ဒါမှတကယ်ယောက်ျားကောင်းပါ။ဒါကြောင့်ယောက်ျားလေးလည်းညမခံရပါစေနဲ့။ကိုယ်တော့တုံးတာမတုံးတာကသူတို့ကိုသူတို့တုံးလွတ်တာပြောင်းမွှေ့စေဖို့ပါ။ကိုယ်တော့မတုံးရင်ယောက်ျားလေးတွေကခံစားမှုပိုကောင်းပါတယ်။ဒါပေမဲ့အစကတည်းကကိုယ်တော့တုံးရင်ကွာခြားမှုမရှိတော့ပါဘူး။ပထမဦးဆုံးစမ်းကြည့်ချင်တဲ့လူငယ်တွေဒီအဆင့်ကိုစမ်းကြည့်တဲ့အချိန်မှာပထမတစ်ခါကလေးကကိုယ်တော့သုံးပါအဲ့ဒါဆိုရင်နောက်ပိုင်းအလုပ်ပြဿနာတွေမရှိတော့ပါဘူးကိုယ်တော့သုံးပါအလွာချတာမချတာကရုပ်ပိုင်းဆိုင်ရာကွာခြားမှုပဲရှိပါတယ်မိန်းကလေးပြီးမြောက်တာလည်းမဆိုင်ပါဘူးတကယ်ပြီးမြောက်ခြင်းကအုံနောက်ကလာတာဖြစ်ပါတယ်အဓိကအရေးကြီးတာတင်တို့ရဲ့အချစ်ကြောက်ပါပဲအချစ်ရှိခြင်းမရှိခြင်းကအလွာချတာမချတာထက်ပိုပြီးတော့အရေးကြီးပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကိုဒီလောက်နဲ့ပဲဆုံးသတ်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ဘိုင်ဘိုင်